မင်္ဂလာပါကျွန်တော်အခုဖတ်ပြပေးပါတော့ဆရာကျော်ဝင်းရေးသားထားတဲ့ပျောက်ဆုံးသွားသောမျိုးဆက်တစ်ခုဒုတိယပိုင်း1986 1984ဆိုတဲ့စာအုပ်ကိုဖတ်ပြပေးမှာဖြစ်ပါတယ်ခန်းဆုံးနောက်တည့်ရက်မနက်အိပ်ရာလို့တော့မှမျက်နှာတစ်ဖို့အောင်စင်းလိုက်သည်ဒီတော့မှပဲနက်နက်ခင်းအလင်းရောင်အောက်တွင်သူတို့တဲခွေရအိမ်နဲ့ပတ်ဝန်းကျင်ကိုလင်းလင်းထင်းထင်းမြင်ရတော့သည်ညကတော့မောနေတာရောမှောင်နေတာရောကြောင့်ဘာမှမသိဘာမှမမြင်သူတို့ညအိတ်ခဲသည့်အိမ်မှာတန်တဲရွာကြီးအနောက်ဘက်ဆုံးနေရှိသည်အိမ်ရှိလမ်းကလေးမှာအနောက်ဆူးဆူးသို့သွားလျင်ပင်ပေါ်ရွာအရှိဆူးဆူးသို့သွားလျင်ကုန်းရောင်ရွာသို့ရောက်လိမ့်မည်ဟုညကပင်ဒေါ်သိန်းရှင်ပြောပြ၍တည်ထားသည်အိမ်ဤနောက်ဖေးတောင်ဘက်ကိုမျှော်ကြည့်လိုက်လျင်မူတပြေးပြေးနေဆင်းသွားသောတောအုပ်လေးကိုတွေ့ရသည်သူတို့တဲကိုအိမ်မှာဒေသထုံးစံအတိုင်းခြေတန်းရှိအိမ်ပင်ဖြစ်သည်ပြင်းထောင်သွမိုးနှင့်ခန့်ခန့်ထည်တဲ့အိမ်ကြီးတစ်စောင်ပင်ဤဒေသတွင်တကြီးဝါကြီးပေါ်လာ၍အိမ်တော်များများမှပြင်းထောင်အိမ်တွေဖြစ်သည်တို့တစေသွမိုးကိုတော့တော်ယုံတန်ယုံမတက်နိုင်အတော်လေးချောင်ချောင်လေးလေးရှိမှသွမိုးမိုးနိုင်သည်ယခုအိမ်ကြီးမှာပြင်းထောင်သွမိုးဖြစ်လျာအိမ်ရှိစီးပွားရေးမှာတိတ်မဆိုးလောက်မှန်းဆရာသည်အဲရောက်မှလူတစ်ယောက်ခန့်ပြေးပြာမြင်းတစ်ကောင်ကိုခြိထားသည်ကိုတွေ့ရသည်မြင်းစာကျွေးနေသောလူတစ်ယောက်ကိုလည်းမြင်ရသည်ဗိုလ်သိန်းဖေကြီးအကူရဲဘော်နှစ်ယောက်ထဲမှတစ်ယောက်ဖြစ်ပါလိမ့်မည်အိမ်ဝင်းထဲသို့လှည့်ပတ်ကြည့်လိုက်ရာဝါကျံများခင်းထားသောတက်ကြဲတဲ့တလို့ကိုတွေ့ရသည်ဝါကျံပေါ်ရင်ကအိယာနှစ်လိုက်အကူရဲဘော်နှစ်ယောက်၏အိယာဖြစ်လိမ့်မည်မျက်နှာသိဖို့ရေအိုးကိုရှာတော်လဲပယ်မားမှမတွေ့နောက်ဆုံးမြင်းစာကျွေးနေသောရဲဘော်ကိုအကူအညီတောင်းရသည်သူကစိတ်ပါလက်ပါကူညီပါသည်လာကျွန်တော်နောက်လိုက်ခဲ့ပြောပြောဆိုဆိုနဲ့အိမ်တော်ဖေးတော်ဦးထဲသို့ဆင်းသွားသည်တွားရင်လာရင်မှသူ့အကြောင်းကိုဆက်ဆွရသည်သူ့အမိကအပြင်ပီပီတတတိတိကျကျခေါ်မည်ဆိုလျင်တော့အိုက်ပြင်မောင်ပြင်ဆိုပါစို့သူကကုန်းကြောင်စားသည့်ရှမ်းလူမျိုးမနစ်ကမှပါတီထဲရောက်လာသည်ဟုသိရသည်အပြင်းမျက်နှာမှာမှဲ့ကြောက်တွေနဲ့ဖုံးနေသည့်တိုင်းနုနယ်သောမျက်နှာလေးကအလွယ်နှင့်မှန်းဆနိုင်ပါသည်သူ့အသက်မှာရှိလမှ15နှစ်ထက်မပိုနိုင်တောအုပ်၏အလယ်လောက်တွင်စမ်းပေါက်ကွင်းတွေရှိသည်အသက်ခတ်ယူအသုံးပြုနိုင်သောရေပုံးတွေလည်းရှိသည်ဒီမှာပဲမျက်နှာသိမယ်ရေချိုးခြင်းလည်းရတယ်နေရောင်ဝဲပါထွက်ပြူစားမှုရေတော့မချိုးရဲသေးပါနေခင်းကြမှချိုးတော့မယ်လေပါလာတော့အိတ်ထဲမှတောလိုက်စင်းနဲ့တောလိုက်တံကိုထုတ်သည်အပြင်ကိုကြည့်လိုက်တော့မိသေးခဲတခဲနဲ့ခက်မြန်မြန်တောလိုက်ကမျက်နှာတက်နေရှင်ပြီကျွန်တော်လည်းပါလာတဲ့တောလိုက်စင်းကိုရင်မိသေးခဲဒါမှမဟုတ်စားနဲ့နှစ်ပါးတောရမှာပဲကျော်ဝင်းကတောတိုင်ရင်ပြောလိုက်သည်တောလိုက်စီရောတောလိုက်တံမှာဝယ်လို့ရပါတယ်ဒီမှာကုံတယ်လဲရီလာတယ်သူတို့စီမှာအကုန်ဝယ်လို့ရတယ်အပြင်ကြီးစကားကိုသူစိတ်ဝင်စားသွားသည်ပဲလာရောက်တာလဲဗျနဲ့လန်ကနဲ့လန်မှာသူတို့ရောက်နေတော့နောင်လုံးတိုင်နေနဲ့အနည်းဆုံးမြို့ဖြစ်ပါလိမ့်မည်သူတို့အိမ်ပြန်ရောက်တော့တစ်သားစုံကြီးတစ်ခုတွင်တစုံတရာကိုတစ်သားကြည်ပွင့်နဲ့အာရပါရထောင်းနေတော့လူတယောက်ကိုတွေ့ရသည်သူအနည်းတွင်မြေဦးတို့ကိုကန်ရင်ရက်နေတော့မက်ကြီးဘာရီထောင်းနေရလဲမက်ကြီးကျော်ဝင်းကနှုတ်သွက်အာသွက်မေးလိုက်တော့မက်ကြီးကပြုံးနေဖြစ်သည်ခေါ်ဖို့သူတို့ရင်းနှီးချင်းနဲ့မြည်ဖို့မက်ကြီးကပြောပြောဆိုဆိုနဲ့ပေါင်းမိသားကောင်းချင်းတွေကိုတက်သားစုံနဲ့ထည့်ပေးနေသည်။သူကကူထောင်းပြီပြင်တော့ခေါ်ဖို့ထောင်းနေသူကပြက်ပြက်တလဲလဲတားသည်။ရတယ်ရတယ်ကျွန်တော်ထောင်းပါမယ်။အပေါ်မှာမိသားလုံးမှာအဖိုးကြီးစောင့်နေတယ်။သူတို့အိမ်ပေါ်ရောက်တည်နဲ့ဘိုသိန်းဘီကစီးကျုံနှုတ်ဆက်သည်။လာကြလာကြရင်းရင်းလာတော့လက်ခဏနေခေါ်ဖို့လာလိမ့်မယ်။ခဏနေတော့ခေါ်ဖို့ထောင်းနေသူနဲ့မက်ကြီးတို့အပေါ်တက်လာသည်။ဘိုသိန်းဘီကခေါ်ဖို့ထောင်းသူရဲဘော်ကိုသူတို့နဲ့မိတ်ဆက်ပေးသည်။သူ့နာမည်ကကိုသိန်းလင်းနဲ့မှတ်ထားပါနောင်မောင်ရင်တို့နဲ့တွဲပြီးအလုပ်လုပ်ချင်လို့ရပါကိုသိန်းလင်းကသူတို့ကိုလက်ကမ်းပေးသည်သူတို့နှုတ်ဆက်လိုက်ကြသည်ကိုသိန်းလင်းဆိုသူမှာအသက်30ဝန်းကျင်အသားဖြူဖြူပုပြက်ပြက်နေဖြစ်သည်ကိုသိန်းလင်းကဒုထာဝရီဟိုဘက်ကကန်ကြီးရွာကလေကန်ကြီးမှာကျောင်းဆရာလုပ်နေရကမနစ်ကပဲဒိုမြဒီဘက်ကပြန်ဆိုရတော့ဒိုနဲ့အတူပါလာတာသူမိမနဲ့ကလေးနှစ်ယောက်ကကန်ကြီးမှာခြံခဲ့တယ်ဗိုလ်သိန်းဖေပြောပြတော့ကိုသိန်းလင်းအကြောင်းကိုကြားတော့သူတို့မှာစိတ်မကောင်းဒါနဲ့မောင်ရင်တို့မှာကောအိမ်တော်ရှိလားမရှိပါဘူးခင်ဗျသူတို့တောင်းရလို့ငင်းလိုက်ကြသည်မိဘတွေရောရှိပါဗောသူတို့တောင်းရောက်ခေါင်းငိတ်လိုက်ကြသည်အေးလေတော်လိုင်းဆိုတာဒီလိုပါပဲဘိုသိန်းဘီကတွေ့တဲ့ငင်းငင်းပြောနေတော့သူတို့မှာခွဲခွာခဲ့ရတော့အိမ်ကိုခိတ္တမြတ်ပြန်ရောက်သွားသည်အဖိုးကြီးကျွန်တော်အောက်မှာရှိတယ်နော်လိုရင်ခေါ်လိုက်ပါကိုသိန်းလင်းကအောက်ဆင်းဖို့ဟန်ပြသည်အေးတော်တော်အပြင်ဖို့ပါခေါ်ဖို့တွေယူသွားဟဲ့သိန်းရင်တို့တားမိလေလာစားကြလေတို့ပြင်သူတို့အားလုံးခေါပုတ်နဲ့ရင်းနှွေးခြင်းကိုဝဝစားကြသည်နှမ်းထောင်းနဲ့တသင်းတင်း
Koboga Pami Gazamo Kanwinwe. Labajo Logo Chechen Karado Yinujanga. Come we. Sign to him and both in Piga. Tunganga Saki Toki Dimago. Be shake, no bianity. Go a Taiudagua. Go a Taiumasoin. Omi Riale Pomabo. Pazono Giriga le Sumasu. Only the low take up your life. Atema Pazono Yote. Chatare only the chain at Pianpe. Shone, man. Being call you mean a pope. Pazono to go, Lungayo Salom Gogu. Choma to say my say, Goma Gongwa. Bodemi is gone, not only. Through less shalle laddie. Eh, Kuro Diubuzono Gir in a way alle. Nebound those little shiva go. Cobu never add up in the arrow. Bodemi ma, ho away the Niago. Gay ye, genie. Diubuzono Gio, Lani dila. Tom home, we amigo, stand on it. Poi, ain't on Goshila. Trozoga, Matita, so was a minute. Bodemi got 2 minutes now, says GB. Tahaha o Yerodi. Maymala, she don't mean an overwa. Don't I yell a wheel to Yosro. Yodania ain't on Jarrabo. Tode you know Dami River, why yaya? Through lemon in a yamomi jadi. To say Terry, Bodemigo, Poe, you need to look, Kansalayadi. Nagarea, tea drank him in Lado Ui, Ule Diolo Ventiladi. Bodemi at the Rumianago, says a GB. That's on the cool, a lay and a midadi. Egua. A sagaro easy ma mimlu bawe. Kurum tu bawa, kuwe mile dome. Pale, boi, mezi a shia mili. Chowing on with your di. Pule a jam, mawinu bajale. Tozo ne joing a tugo giladi. Tugawin, duja, dodering of your bialadi. Can you be never ma dola e in asu is in the impudent taiwema? Chadoiru jarabe. Ay, the rin di chala. Bodemi a dumia now, piacaneji midi. Tijale melo usayabe. Pidu each party go toku dobi, take wema milare, the gaji yoga bura. Tuga unu badine, set to a doku dodo the gaji winning go, giwe bioladi. Bode biga, ho, wait in the yago, edidi. Karai bion, then he met Tumianama, cut it, edidi. Tuga do jadime of Biopianidi. John the gaji biopiagaro, Pulayaga, atagaleji, Jamaiga let him go on a book. Two yavori a time by my lazy genare. Bojo soja ruasoi. Sanaya Muma, Bulea to a tea day alone of South Harare. Time a Bulea got Yavori, she never took a Yonishima. Took a Biluya Mamanation Buddha. How she ever go take Yare to look your way. I don't know how to equa, Maruku Rive. Soto Gaving, I do repin it of Bodin Pimianama, Pioye Pimpiladi. Saji Piga Zabawa. Candy Sajo Aya, Palma Rampe Pianpojimo. Palma Rampe Madua, you became ugly. Dulu where you make a yearly year ago. Bojo got be do yew or quay baby man. Throne a do a massambi boo. Did on a do well a sitching bob on it. Yangan yarawa. Did on a young old swallow, you be a jiwa. Do at the Nadulam Abu. Then I got me the theory anyway. Tamia Dabawa. Did on a name a do where Billy Pangaya over. Through along Bodemi's ago. Seven is not on the yadi. Bodemi a unigent quaggle. I have by a mother be my subyodi. They are my dear can be at the day in it. Do up a do good dinner, you know. Bodemi are two amigo, two bad at Bianfi lady. Kagway Uzi Joga, Bulayabo. I don't do a lala, that they trabila. Tonzo amigo, Bodemi got, the Bion Yogi pity. Ladabia, the Iongo Dugura and Abbey, that they trabile. Now that you need Jennifer go, Molabiani. Pima Sabiodi. Pippo and the Loga. Do a suya, the Miamun has sweated in Ali. Do a joke of the Miamabu, don't I eat the Mari. May you see Uzi Chogo, Mazubi. Bulea, dear can be at the day in a dinner. At a Bulea, good and labby. Hobare, diluri along tole the maribaro. That day can on it. Tole a mua, willow jolara. I know dogo, a boy you blue pitole. Do a bodemiro's a lango diloe, Sammy Gidi. I know the dandiness, Sammy B. Lay with the bone, Taja Rabawa. Do a lay with the bone, jump Sammy Lodole. My baby labba. Bodemia, Bulea jungle. Relance is a journey to jump to thee. The girl, Yabo, they see the gowns on Jibawa. And to let go many party, you sadden to don't get a gowns on Jabo. Eh, ye didn't hit a babegua. Let me also go like that. Bodemi, ma, Pazagama, some of Europe. Call again the second you be, to me, one a day. Through all only Bodemi with a game on a bidi. Through Shima Tiny, a poema. PIA, PDA, Kakarea, Bangado. Yabo, hungry. Ace is a chain yarn, no. Do a great job, you, me, or me who. Say him a deed, Halady. A boy, can you tell my zoo? Do they at the gap? They say, Jingle, Pew Quay, Lady Ma,
Bodeng pipa, no lo shasha piladi. Ha, hotabe, gan yevoru, kisali de kushido, koki tolaiome. Nene jan of yang mama. Yaja mama, tiasi sidi da jong jojarao. Pioin so yamabe, ti trapu piensendi. Trakani ring, drugo, the coat diamadi. Nilly nagin bien, hona dina shawle jabo. Diagani, no betwine pimbo. A ship betwine, go yam. Yellow matingalo, you aga pain, eh? Is it that I get up? Now don't go see young mama. Hola, Joema, I have by a yevendi. Naomi, Marcia, who she did. Moreno, go ye as a winning yitano. Any giant go be. Be a come out and marry let all in and make yarme. Negama, since I be the carib young tabovia. But they will trotoro. Ama to roji jadi. True biography, ye jadi. Namari ye jadi. Tozo got Josu. Joeing at Jonai. Tuga sona. Namedere, she love you, Pedole. True changing of them copy bar. I use when it's a mula never regular. Copy it, don't be the guy, Yavadi. A lovely alum biro. Don't they know dami, chepu tado, to many him with Sajadi. Don't I eat a yakaza mulamadi. Manija, I'm Yachiga. Then it's a dancing or jet. Need I mean, a dying body. True, I have by a salajadi. Sada be by leading it. Do it, Joey. Eh, a kudo joining up. Tomelo sibo, Bellandi. Henry, I'm being too many net. Tata, Pialime. Tonzo got so no rock. Matajin Tajin Hadi. Hodi, sound him a nil and nigging alien pianidi. Labia, Major, you are nicho the showlea. So I got a jam bureau. Through to your able man singer jadi. Ain't she yelled in a duga. The gay generate the water out, don't lady. Guy, and now Domla, she Domla. Now so a shiver to the truck jadi. Then a young go young, you are so langely my purity. Lamb in the better jetway. A penji relationia. A jay our dolly gone laddy. စကားတပြောပြောနဲ့ရှောက်ခဲ့ကြရာကုန်းကြောင်ရထိမှာဘုန်းကြီးကြောင်ကြီးကိုလက်မြည်သည်ရှမ်းတလူအများစုဤနေတော်တော်များများမှာတဏီမိုးကက်ကာသားများတော်လဲဘုန်းကြီးကြောင်ကြီးတွေကခံရတဲ့ရတဲ့ဘုန်းခွန်းနဲ့ဆင်းနေပြင်ထောင်ကြောင်ကြီးတွေများသည်တမူးရလို့တပဲလို့တိုးရှမ်းတောင်သူတူနိုင်ရိုးလာဆိုတော့ဆူယုစကားမှာမှန်လို့သည်ဘုန်းကြီးကြောင်ကြီးနောက်ကျော်ဘက်တဏီတောင်ဘက်ရှိကုန်းကြောင်ရွာလေးမှာတိတ်စိတ်ကြ
ยอเรตัวมันละตอเรตัวมันละตู้ไม่กูท้วงซอจ่อซู้กับพี่ดิยอเรตัวเนี่ยอแผ่นแข่งเนี่ยมั้ยตอเรตัวอย่างตอเรบาชิมาเลยกว่ายอเรตัวอย่างมาจ่อไหนก็วินทอดตอเนี่ยยินจักคงจักเปลี่ยนดิตู้ไหนตู้อะยินคงกูอซุบเป็ดไปมีเงินเงินทุกข์ก็ยุติจะปอละดิยอเรมาทุลาตอเมงกลิตะไตมายิโอกูซีเนี่ยตออุเทตู้อุติตัวเนี่ยดิท้วงซอเนี่ยจ่อไหนเสร็จเนี่ยมันได้จ่อรอเว้ยก้าวมาเลยรีน่ะก๊อกๆปองไล่ตั้วจ่อรอดิ တော့တဲ့ဝင်ကားစားရင်နေအောင်စားခွင့်မရအောင်မြင်သလောက်မြင်ရတော့လေတော့တဲ့ဝင်ကားစားရင်နေအောင်စားခွင့်မရအောင်မြင်သလောက်မြင်ရတော့လေတော့တဲ့စေတို့တို့တွေမှာအလဲမောင်းတွေကိုစိတ်မဝင်စားအပါအနေအမြင်အလောက်ရဲတွေကဆွဲခေါ်သွားသည်မဟုတ်ချင်းလဲတွေကိုမြန်နှုံးမြင်လိုက်ကြသည်နောက်ပိုင်းအလကတော့မဆိုးဘူးကွာကျော်နိုင်မှတ်ချက်စကားခါတုတ်တဲကွာသူ့ထင်မြင်ချက်ကလေးမလေးတွေမှာသူတို့နောက်မှပါလာသည်ကိုသိရတူသည်ကွက်
ကျောင်းဝင်းကအပြေးလွှားသွားပြီးရင်းငင်ပေးဖို့ကြိုးစားသည်ဒီရင်ကလေးမတယောက်ကသူတို့နားမလဲတော့ဘာသာစကားဖြင့်မေးလိုက်သည်ရှမ်းစကားဖြစ်လိုက်ပြီထင်သည်ဒီတော့ကျောင်းဝင်းကသူနားလဲတော့တခုနဲ့တော့ရှမ်းစကားဖြင့်ပြောပြောသည်ရှေ့ရင်ကျောင်းဝင်းပဲရေးပါတော့မည်မဟုတ်နားမလဲဟုပြောလိုက်ခြင်းဖြစ်ပါသည်ရေချိုးမလားလို့မေးတာခလေးမတယောက်ကပြုံးပြုံးရဲ့အဖြစ်ဗမာလိုပြောသည်ကျောင်းဝင်းကပြောပြောသည်
Sarah. To know him, Chubabu. Yamaro ying and bimeli. Chamaro ye chumlo, Tata, Shiro Daja. Tiro Madro Dole, Tochit in Bierodi. Kalima Liri by Yemoja in Heddy. Throw a meado, Bodemiro, where young in HB. Very yoke jalahi. Bodemia Duro, Sicho Midi. Tuga and Lenya Biodi Lemma Pia, same way and Shop Hiladi. Go young Pony John and Menaches and Dog, the yoke. Ha, that's why not the Javi. Go young to read you and drink heavy go. Hola, ha ha ha. Bodemia, ah, or Yenido, Truma, Malum Lepia, Diddy. Tony Yeniza Sata B. Bebo be Yenuja Wine Yoto. Tonsola Bodemio, the Ribidi. A boy, the Ashes City that jump your missile. Eh, the Ashes City that jump a joking. Shabby, Gumene Party, Sayo Bunga, Pioma,
ပြေစုံမှာကွာတော့ခုပြီးတိတ်မကြခင်ထောင်900လေးစကူလောက်မှာရှမ်းပြီကိုစထိုးပေါက်တာပေါ့အဲ့တော့ခေါင်းဆောင်ခဲ့တာကသခင်တင်ဖေကြီးတယ်ဘုသိမ်းဖေကရင်ထဲတစ်ခွက်ကိုမော့တော့လိုက်ပြီးချောင်းတစ်ချက်ဟန်လိုက်တယ်စကားရှိရှိပြောဖို့လေချောင်းရှင်းလိုက်တယ်တော့အဲ့ဒီကာလကရှမ်းပြီတကြောမှာစော်ပွားအုပ်ချုပ်ရေးရှိသေးတယ်ကွာစော်ပွားရောက်မှာဟိန်လို့ခေါ်တဲ့ဂိုင်းနယ်တကြီးရှိသေးတယ်ရှမ်း
တော့သွေးဆုပ်တာပေါ့ဘလို့ပူကြတာလဲဘလို့သွေးဆုပ်တာလဲဗျသူတို့ထဲမှာတယောက်ကဝင်မေးသည်ဘိုသိန်းဖေကပြုံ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 နဲ့ဆက်ပြောနေသည်အဲ့ဒီတော့ငါရှမ်းပြည်မှာဒီနေ့လိုပဲရွှေပြောင်းတောင်ရစနေလေဘယ်နေရာမှာပဲဖြစ်ဖြစ်ကြိုက်တဲ့နေရာမှာတောင်ရခုတ်လို့ရတယ်အေးဒါပေမဲ့ဟိန်ကိုတော့တောခုတ်ကပေးရတယ်တခါတီးနဲ့တစ်ခုခုစရင်လဲတီးနဲ့ကြီးဆိုတာပေးရပြန်တယ်တခါတီးနဲ့ပေါ်ချိန်ရောက်တော့လဲတီးထွက်ကြီးဆိုတာပေးရပြန်ရောဒီလိုနဲ့မြေတကွက်ဖော်တိုင်းအ ਨੇ စုံ50ရာခိုင်နှုန်းလောက်ကဟိန်ကိုပေးလိုက်ရတော့တယ်တချို့နေရာမှာဆိုရင်85ရာခိုင်နှုန်းလောက်အထိပေးရတယ်ဒါကတောင်ရနဲ့ပတ်သက်လို့အမဲလိုက်ရင်ပဲဖြစ်ဖြစ်တတော်ထွက်ပစ္စည်းရရင်ပဲဖြစ်ဖြစ်ဟိန်ကိုတတ်မှတ်တဲ့ရာခိုင်နှုန်းပေးရတာရှိသေးတယ်ဒီလိုပဲအလှလို့ရင်ဘလောက်မင်္ဂလာဆောင်ရင်ဘလောက်စတာမျိုးအခွန်ဆောင်ရတာတွေလည်းရှိတယ်ဂုခင်နိုင်ငံရေးစကားနဲ့ပြောရရင်တော့အကျွင့်မဲ့ပရိသတ်စနစ်ပေါ့ကွာ absolute future ပေါ့သူကရင်းနှီးတစ်ခွက်ငှဲ့ပေးလိုက်သည်ပိုသိမ့်မီကရေလေးကိုတကြိုက်တည်းမောလိုက်ပြီးဆက်ပြောသည်ဒီအချိန်မှာကွန်မြူနစ်ပါတီရောက်လာတော့ပထမဆုံးအလုပ်ကခေါင်းပေါင်းဒီပလိတ်ကိုပထမဆုံးလက်နဲ့ဖြုတ်တာပေါ့ခေါင်းပေါင်းဒီပလိတ်လည်းချိန်မုန်းလိုက်ရောဟိန်တွေလည်းဘာအနာမှမရှိတော့ဘူးဖြစ်ကုန်တာပေါ့ဒီတော့ဆော်ဝါးရအနာဆိုရလဲမြို့ပေါ်ကုတ်ကွက်ပဲကျွန်တော်တယ်ပါတီအနေနဲ့သွေးဆုပ်မှုရဲ့တကယ့်အညာကိုခြံလိုက်တာနဲ့လူငယ်လူရွယ်တွေကိုယ်ဆန္ဒနဲ့ကိုပါတီတက်ထဲဝင်လာလိုက်ကြတာများလို့တားတောင်ယူရတယ်ဆိုပဲအဲ့ဒီကလေးကရှမ်းပြည်ရဲ့မြေယာဒေါ်လာကြီးဟာအချိန်ကအရပြီးသွားပြီလို့ပြောနိုင်တယ်။ဒီလောက်အချိန်နေကောင်းပြီမှဘာကြောင့်အချိန်နေပြန်ဆိုးသွားတာလဲဗျာ။ထုံးစော်မေးကိုဘိုသိန်းဖေကအဖြေပေးသည်။ဒီတခါသူ့တံမှာစောစောကလိုမတက်ကြွလာတော့1950မှာအစိုးရစစ်တပ်တွေရှမ်းပြည်တက်လာတယ်။အရင်ခေါင်းပေါင်းဒီပလိတ်နေရာမှာသူတို့ကအစားဝင်ပြီးပရိသတ်စနစ်ကိုပြန်အသက်သွင်းကြတာပေါ့ကွာ။တခင်တင်မေကြီးကြပြီးနောက်ပိုင်းမှာတော့ပါတီရဲ့အချိန်နေဟာပိုဆိုးလာတော့တာပေါ့။ဒုဋ္ဌဝရီရဲ့နောက်ချင်းနောင်ယူကန်ကြီးဘက်မှာတခင်တင်မေကြသွားတာ။အိမ်ဆောင်အစိုးရလက်ထက်1959တဝိုက်တော့ဖြစ်မယ်ထင်တယ်။အဲ့တော့ကောတကယ်တမ်းတော့ရဲ့နယ်စိမ့်ချီတရေးမိုးလုံးဟိမ့်စီမံကိန်းနဲ့အလယ်ပိုင်းဗဟုထဏာခွဲတို့ဇက်တိုက်ဖြစ်လာတာရော။အဲ့ဒါတွေကဘာတွေလဲဗျ။အသေးစိတ်ပြောပြပါဦး။သူတို့အမေကိုဗိုလ်သိန်းတွေကစိတ်ရှည်လက်ရှိဖြစ်ပါသည်။တကယ်တမ်းတော့ရဲ့နယ်စိမ့်ချီတရေးဆိုတာ1959လောက်ကစတာ။စစ်ကြောင်းလေးခုနဲ့ရှမ်းပြည်ကိုတက်တိုးတာပေါ့။ဒီရက်ကတခင်တင်ဖေကြီးကိုကူညီဖို့ပေါင်းလောင်းအခြေချင်းပင်လောင်းဒေသကိုအခြေခံလှုပ်ရှားရေးစစ်ကြောင်းကိုဘိုခင်ညိုကဦးစီးတယ်အခုတရရှင်နိုင်ငံရေးဘူးကိုခင်ညိုပေါ့မော်ရင်တို့နဲ့မကြခင်တွေ့ပါပါနောက်မိုင်းယွန်းဆန်ဟကျန်းကန်းနဲ့စင်တောင်ဒေသမှာအခြေခံတဲ့စစ်ကြောင်းကိုတော့ဘိုလာထွေးရဦးစီးတယ်သူလည်းတရရှင်ကတမ်းမှုတရားပဲနောင်ကျိုဒေသနဲ့ဒုဋ္ဌဝတီဒီဘက်ချမ်းနောင်လုံးနောင်ယူကျောက်ကူဒေသမှာလှုပ်ရှားရေးတက်ကိုတော့ရဲဘော်တောင်းတင်ကခေါင်းဆောင်တယ်အခုတရားရှိရဲ့ထောက်ပံ့ရေးမှူးကြီးကိုတောင်းတယ်ပေါ့။နောက်ပြီးရှမ်းပြည်မြောက်ပိုင်းမိုးကုတ်မိုးမိတ်ခွင်မှာလှုပ်ရှားရတဲ့ကိုကိုဦးဆောင်တယ်။ကို့အတွက်တော့ရှမ်းပြည်နယ်မှာပထမဆုံးလှုပ်ရှားဖို့လားမိုးကုတ်မိုးမိတ်ဒေသပဲ။မော်ရင်တို့ဒေသပေါ့။ဘိုသိမ့်ဖေကကြော်ဝင်းကိုလှမ်းပြုတ်လိုက်သည်။သူကသူသိချင်တာကိုဆက်မေးသည်။မိုးလုံးရေးစီမံကိန်းဆိုတာကရောပါတီဘဟုရုံးဆိုင်တဲ့ဘကိုးရိုးမနဲ့အရှိန်မြောက်စစ်ဒေသကိုချိတ်ဆက်နိုင်မှုမိုးလုံးရေးတောင်ကျောကိုစိုးမိုးရေးဆိုပါတော့။1966-69လောက်မှာဒီစီမံကိန်းကိုအကောင့်ထည့်ဖို့ဘို့တခင်တန်းတို့ရှဲပြီတက်လာတယ်။ဘာမှမလို့အင်းလေးဒေသမှာလှုပ်ရှားတယ်။ဒါပေမဲ့လူမျိုးစုတွေနဲ့စည်ရေးပဋိပက္ခတွေကြောင့်မျှော်မှန်းသလောက်အောင်မြင်မှုမရခဲ့ဘူး။1968ခုနှစ်ရောက်တော့ကိုခင်ညိုကောင်းဆောင်တဲ့အဖွဲ့ကိုတခင်ပါသိန်းတင်စီဆေးလွှတ်ခဲ့တယ်။1969ခုနှစ်မှာသူတို့အဖွဲ့ပြန်ဆင်းလာတယ်။သူတို့ပြန်ရောက်ပြီးမကြခင်1980မှာအလဲပိုင်းဘဟုဌာနခွဲကိုတခင်တင်ထွန်းကောင်းဆောင်ပြီးဖွဲ့ခဲ့တယ်။အလဲပိုင်းဘဟုဌာနခွဲအလဲပိုင်းဖြူတို့ဤနိုင်ငံရေးမှူးမှတခင်တင်ထောတက်မှုမှဘိုဆိုးမောင်ဆိုပါသည်ဌာနခွဲကော်မတီဝင်များမှဘိုပုဘိုကျင်မဥယျံဝေးဘိုသိန်းဖေဘိုခင်ညိုဘိုလာထွေးဘိုမူလာမောင်နဲ့ဦးတောင်းတွေတို့ဖြစ်သည်တကယ်ကဘိုခင်ညိုတို့အပြန်မှာတခင်ပါသိန်းတွေကတခင်တင်ထောကိုသူစီခေါ်လာဖို့အဖွဲတစ်ဖွဲထည့်ပေးလိုက်တယ်ဒါပေမဲ့တခင်တင်ထောကငြင်းလိုက်တယ်ဘကိုရုံးမှဘိုကညွှန်ကြားတဲ့မိုးလုံးဟင်းစီပန်ကိန်းကိုပဲဆက်လုပ်မယ်ဆိုပြီးညည်းခဲ့တယ်ဒီအချိန်မှာအစိုးရထိုးစစ်ကစနေပြီထိုးစစ်ရဲ့အဓိကရည်မှန်းချက်ကဘိုးဌာနခွဲခြေပုံရေးအဲ့ဒီအချိန်မှာတခင်တင်ထောက
ထိုးစက် ခွင်နဲ့ မရှိတော့ဘူး ကြောက်ကူ ပဲပြန်ရောက်နေပြီ ဖြစ်ချင်တော့ ဒီအချိန် မှာပဲ ဘဟုက ညွှန်ကြားချက် ရောက်လာတယ် ထိုးစက် ခွင်နဲ့ မထွက်ရေးပေါ့ ဒါနဲ့ သခင် တင်ထွန်းလဲ ခွင်နဲ့ ပြောင်းဝင်တယ် ရက်ဆောက် အင်းတော့ပဲပေါ့ နောက်ဆုံး ရက်ဆောက်နဲ့ ချောင်းဆုံရွာမှာ တိုက်ပွဲဖြစ်ပြီး သခင် တင်ထွန်း ကြာဆုံးခဲ့ရတယ် အသက်အသေးခံပြီး အမိတ်နာခံ ပြခဲ့တဲ့ ရဲဘော်ကြီးပေါ့ဗျာ ဘိုသိန်းဘေးကြီး အသွင်တရံမှာ ဆော့ဆော့ကလို့ မတက်ကြွလာတော့ တိတိတသာပင် ငင်းငင်းငန်ငန် ဖြစ်သွားသည် အဲ့တော့ကောဘာရီဆက်ဖြစ်သေးလဲထွန်းစော်ကြီးအမေကိုတော့ဖြေပါသည်တခင်တင်တော့ကြပြီးတဲ့နောက်မှာဥယျံဝေးခေါင်းဆောင်ပြီးတခင်ပါသိန်းတည်စီတက်သွားကြတယ်1986ခုနှစ်မှာသူတို့အဖွဲ့ပြန်လာပြီးတခင်ပါသိန်းတည်ရဲ့အစီအစဉ်နဲ့တရားရှိစစ်ဒေသကိုဖွဲ့တာပဲတရားရှိစစ်ဒေသကြီးနိုင်ငံရေးမှုမှာဘိုးမြင့်မင်းခေါ်ရဲဘော်ထွန်းမြင့်ဒုနိုင်ငံရေးမှုမှာဥယျံဝေးခေါ်ဦးရဲထွန်းတန်မှုကိုခင်
ထောင်၉၉၄ခုနှစ်မှာတရားရှိတဲ့နိုင်ငံရေးမှုနဲ့ဒုနိုင်ငံရေးမှုတို့ပန်ဆန်းတော်တော်ကြတယ်အဲ့တော့ပန်းရစားပြီးဘိုခင်ကျော်ဘက်တရားရှိစစ်တွေတောက်ဦးဆောင်ခဲ့တယ်၆၈၃တပ်မဟာဆိုတာကောဘကိုယူမတလားဒါမှမဟုတ်အရှိမြောက်ကတက်လားသူသိချင်တာကိုဘိုသိမ့်ပြီကဆက်ရှင်းပြသည်အရှိမြောက်ကတက်ပါအရှိမြောက်ဘဟုရဲ့ခုနှစ်၅၁၀စီမံကိန်းအရရှမ်းပြည်ကိုဆင်းလာတဲ့တက်သူနဲ့တူတရင်၃
ဒီနေ့ဒီဆိုပါတော့စကားတွေအများကြီးပြောလိုက်ရပြီအဖိုးကြီးပိုသိမ့်ပြီမှာအတော်လေးမောသွားဟန်လူသည်ဘာစကားမှမပြောတော့ပဲရှင်ရင်းချင်းကတော့တစ်ခွက်ပြီးတစ်ခွက်တောက်နေသည်ပိုသိမ့်ပြီမျက်နှာပြန်ကြည့်မလာ၍သူတို့လည်းဘာမှမမေးရတော့သူတို့နဲ့သူတို့လက်ဖက်ရည်ကြမ်းဝိုင်းလေးမှာသူတို့ကြကြမင်းတိတ်ဆိတ်နေတော့သည်အတော်လေးကြမှာပိုသိမ့်ပြီကသူ့၏အေးကြီးတစ်လုံးထဲမှာစုံတရာကိုတယုတ္တိယထုတ်
နေအချိန်ကာလတိုက်စားမှုကြောင့်မိချစ်လေးမှာတပိုင်းတစ်စတန်ကြီးပင်တက်နေပါပြီဒီမိချစ်လေးကဘိုးဆိုးမှမကြခင်ကို့ကိုပေးခဲ့တာဒါကော63ရင်းချင်ရေးဆွေးနွေးပွဲကာလကဘိုးစီရရဲ့တမန်မင်းသားကြီးကော်လဂျင်နေဝင်းကသူတို့တစ်ဖွဲ့လုံးလက်ဆောင်ပေးခဲ့တာတဲ့ဘိုးသိမ့်ဖေးကြီးမျိုးဝင်းတွေကမိချစ်လေးကိုစိုက်ကြည့်နေတော့လဲသူ့အာယုံမှာဟိုးအဝေးတနေရာသို့ရောက်နေရန်ရှိသည်သူ့အတန်မှာလဲဟိုးအဝေးတနေရာမှာတူတူလေးပြောနေသလိုတိုးတိတ်ညင်သာဖြစ်နေသည်ဘိုးဆိုးမောင်တိုက်ပွဲမှာကြတော့ရန်သူစစ်ကြောင်းမှုကိုယ်တိုင်ကဘိုးဆိုးမောင်ပဲမသိဘူးပတ်အုပ်တော့ရောက်အသိမိလို့ပဲနောက်တန်းကိုသတင်းပို့ထားတယ်တဲ့ဒါပေမဲ့ဖမ်းမိပစ္စည်းစင်းမှာအင်္ဂလိပ်လိုရေးထားတဲ့ဒဏ်ရာရီပါနေတော့အဲ့ဒီကာလကအရှေ့ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှုဘုံမှုချုပ်တန်းတင်ကမတင်ကြဘူးတဲ့ဒဏ်ရာရီကိုအင်္ဂလိပ်လိုရေးနိုင်ရင်ကြဆုံးသူဟာကွန်မြူနစ်ပါတီကခေါင်းဆောင်တရားရောက်ဖြစ်မယ်ပေါ့ဒါနဲ့အလောင်းတွေပြန်ဖော်ကြည့်တော့မှဘိုးဆိုးမောင်ဖြစ်နေတာပြောရင်းမှဘိုးသိန်းဖေကတမီးချေကလေးကိုတယုတ်တရပြန်သိမ်းလိုက်တယ်နောက်တစ်ယောက်ကဘိုဘူးဒီဒီကတော့ဆော့ဆော့ကညွှန်းညွှန်းငယ်ငယ်ဖြစ်နေသောဘိုသိန်းဖေမျက်နှာမှာရှူရှင်ပြပြဖြစ်လာပြန်သည်သူ့အတန်မှာလည်းတိတိတသားကျေလာသည်ဘိုဘူးဆုံးတာကတော့စောက်အိတ်ကြီးလို့အဟောက်တန်လို့ဗျဘလို့စောက်အိတ်ကြီးတာရောဘလို့ဟောက်တန်တာရောဗျပြောပြပါအောင်ကျော်ဝင်းရမေးကိုဘိုသိန်းဖေကကျေမမော့ဖြစ်ပြန်ဖြစ်သည်ဘိုဘူးမှာအချစ်တစ်ခုရှိရဲ့ဗျအဲ့ရင်အသေးဟောက်တာဟောက်တော့မှတိုးတိုးတက်တက်မဟုတ်ဘူးဟိုးခလန်းလန်းကကြားလောက်အကျယ်ကြီးကိုဟောက်တာတော်ရဲဘော်တွေတိကျသလိုရန်သူစစ်တပ်ကပါတိနေတာပိုဆိုးတာဘုံမှုကိုဖမ်းမိတဲ့တပ်မ88တပ်မှုဘုံမှုချုပ်တန်းနေအနောက်ပိုင်းအရှေ့ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှုဖြစ်သွားသူအဲဒီတော့အရှေ့ပိုင်းတိုင်းမှုဘုံမှုကြီးသူရအောင်ဖေရဲ့ဘုံမှုရဲ့ကဂျပန်ခေတ်မင်္ဂလာတော်စစ်တပ်ကတော့အတူတက်ခဲ့ကြတာကိုအဝေးကြီးကလေးကဟောက်တန်ကြရနဲ့ဒါဘုံမှုပဲဆိုတာသိရတဲ့အဲဒီတပ်ပွဲမှာပဲဘုံမှုကြသွားတာအင်းနဲ့တနေရာမှာပေါ့ဘုံသိမ့်ဖေရဲ့အတန်မှာကြီးကြီးလင်းလင်းဖြစ်နေရမှာဘုံမမိုင်းပြန်ဖြစ်သွားပြန်သည်ဘိုဘူးလောင်းတာဝန်ခံစစ်ကြောင်းမှုကစစ်တော့ထူးထူးဆန်းဆန်းဖြစ်ရတခုကြော်ရသေးတယ်အဆိုပါစစ်ကြောင်းမှုမှာဘိုဘူးဤအင်ဂျီအိတ်ထောင်ထဲမှာဓာတ်ပုံတစ်ပုံကိုတွေ့ရရာတန်တော်ဖြစ်သွားသည်ဟုဆိုသည်ဓာတ်ပုံရှင်မှာလေတက်မှတက်ကြက်တူဤပုံဖြစ်နေသည်တက်တိုင်းစတိုင်းပင်ဓာတ်ပုံရှင်နှင့်စစ်ကြောင်းမှုမှာဘိုလောင်းအပတ်စဉ်တခုတည်းတက်ရောက်ခဲ့သူအသည့်အကျွမ်းဖြစ်နေသည်သို့ပြင်အထက်သို့အဆင့်ဆင့်တင်ပြရာဘိုဘူးတို့သားဖာဤခြေကွဲဖွဲ့ရာဖြစ်ပျက်ကိုတိလိုက်ရသည်ဟုဆိုသည်ဘိုသိမ့်ဖေကတပ်ပုံရှင်ဤထွက်ဆိုချက်ကိုယခုလိုပြောပြသည်ဟုတ်ပါတယ်ဘိုဘူးကကျွန်တော်အဖေပါကျွန်တော်အဖေနဲ့မိဒုတိယကဘာဆယ်တွဲမှာအိမ်တော်ကြပြီးကျွန်တော်ဝေးတယ်အဖေကတော်လိုင်းအိမ်မှာပါနေတော့ကျွန်တော်ပြန်မကြည့်နိုင်ဘူးအတော်နဲ့ဦးကြီးကပဲကျွန်တော်ဝေးစားခဲ့တယ်1963ခုနှစ်ငြိမ်းချမ်းရေးဆွေးနွေးပွဲလို့တော့အဖေပါလာတယ်အဲ့ဒီအချိန်မှာကျွန်တော်ကလေတက်သေးရောက်နေပြီ
အဖေကအိမ်လာတွေ့ပြီးကျွန်တော်သားဖမလဲလို့မေးတယ်တဲ့ကျွန်တော်မွေးစားဖေနဲ့အမေကမင်းသားဒီမှာလေဆိုပြီးချိန်ထားတဲ့ဓာတ်ပုံကိုပြလိုက်တယ်အဖေလည်းဓာတ်ပုံကိုဖြုတ်ပြီးယူသွားတာတဲ့ဒီเจ้าတွေကိုမွေးစားဖေနဲ့အမေပြောပြလို့သိရတာပါဩတကယ်ဖြစ်ရဲ့မြမစိတ်ကူးရင်ဝိတုတွေတက်ပိုးရေးစမ်းကြည့်သည်ဆိုဒီပါဒါမျိုးတွေဖြစ်ပေလိမ့်မည်သူကတော့ငငယ်ရတွေ့ခဲ့ဘူးသောငင်းငယ်ရေးဆွေးနွေးပွဲကာလကဘောပူ၏ဓာတ်ပုံကိုစိတ်ကူးဖြင့်ပြန်ဖော်ကြည့်နေမိသည်ဘဘူးမှာမျက်နှာသာတင်တင်ပြက်သားမိပုံရှိလိမ့်မည်ဟုမှန်းဆရသည်ဤလိုလူမျိုးတွင်ဤမျှကြေကွဲဖွယ်ဇလိုင်းမျိုးရှိလိမ့်မည်ဟုဘသူထင်ရပါမည်နည်းအင်းသားဖာချင်းကွဲတယ်လင်မယားချင်းကွဲတယ်ချစ်သူချင်းကွဲတယ်ညီအကိုချင်းစက်ခင်းကြရတယ်ပြီးရင်းစရဲ့အနှိမ့်ထိုင်အောင်ဇလန်းတွေပေါ့ကွာစက်သားအိုကြီးတို့ဦးဤမျက်နှာကိုသူတို့တပြိုင်နက်ကြည့်လိုက်မည်သည်ပြိုတော့မည်မို့လို့